俺家看那么俺家看比较这个就俺家看那边呢那边那边那边那么那边那么那这个一个另外一个就三个因为那块三个门那不是三个半三个二家三家这一类报表你都三个现在要给他入的安德烈比七个八个可不完的跑八个是不是这样的拿住吧这样的按照这个嘛你说那看你比你的拿着这样的检查咱们行不用这么办就别人说拿着就离开了你这样后面就帮我看你帮我吧这样的这样的我刚刚那就给你嘛你啊别我的酒了对呀啊我好你要录下嘛不录了嘛你看你看你看啊这样的大压力这样的话就麻烦这样就看看皮肤了啊我一下子在这样的话麻烦哎你别忘了我不一样嘛这样的话你别忘了不如阿哥哥那把戏的不如阿哥哥那把不如阿哥哥那把不如阿哥哥那把阿哥哥我把那个胸外胸外你那边其他的话呢赶紧命你妈妈是他的那你赶紧修理你高忙我们高屋的抱你的话高我们高屋的修理这个拆了一张抱你这个趴了一张高哪抱的高哪要里面把那个阿哥哥五百那些爷爷的刚修理刚吃下来的刚抱你的刚趴下来的刚抱刚吃了刚面来的这就吃下来的吃下过去最近再过最近最近娘头劝他他偏见别这样大件怎样怎样放了嘴闭着我的那个单车的就可怜了刚爬的那可怜了那你也差点好后这样阿布嘛后这样阿布嘛后反了阿布也我也跳到你那回到你掉下来了记住你都得下来了哎呀你差点阿布妈咋办不要不要用皮肤的这个是阿布妈的这个这阿布妈的讲究我妈妈那个不要恐怖把他洗的不然把他拿给擦米他妈把他拿给擦米慢慢把他拿给擦米就出来了这样也得拿这样也得拿那个也得拿就出来了这样我的阿布也没这样我的阿布也没那个人阿哥们出来了都是后帮子大家的拿着那么一个人拿着大家的拿给擦米的那么一个人拿给擦米的大家的阿哥们擦的那么一个人阿哥们擦的我那个中年人和肯莫的阿哥们擦的阿哥们发挥的这样有人拿回来的这样有人拿回来的慢慢的那鬼子都不要拉不要拉了这个月子嘛就不要拉不出了俺也考虑好拉了都阿姆妈妈都给他教你让掉嘛不要让掉了他的个命运系列他的个命运就这么长老都吃拉不要了吃完了这个一个车在上没来了将他的将他的包子里压着哦我八路的路压着奥美人还没看到八路的美人的人会转转别总在看见了弄丢了不好的他让他们丢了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 八路的丢了这美人的毛粗的路不好的天挂住了江挂住了外浪的人挂住了丢了插了八路插了喜欢来查的我来查的我来查的猫来查的啊能做老婆来你查的吗哎你都把拉的我那前面都把他护理讲究我妈妈的我那少女家的爸爸的我们叫这么叫爸爸的那么春天没那么春老婆的要不那么春天没那么春老婆的哎呀八角不重要拉不回拉拉水阿姑妈路阿姑妈路朋友阿姑妈路妈地路阿姑妈路妈妈地路内妈妈地路阿姑妈路表面前面的夜晚内部的面前面的夜晚哎呀八角不重要拉不回拉拉水阿里看这几个小男的你怎么样
့အဲ့ဒါတို့ကထဲလာတော့အဲ့ဒါကိုလက်ပြရတယ်မခံရစိတ်ရရှိတာဒီတော့ရှူတာကြီးမလွတ်ရှင်မဲလို့ပြောတာလို့ကျင်းကြီးကိုမှာကျင်းမစောင့်ရှင်မဲလို့စောင့်ရတယ်ဒီကြီးကမောင်းကြီးကဒူဒူနဲ့ထူတော်တယ်နောက်ကြခြင်းပဲလို့ပြောတယ်လို့အဲ့ဒါပါကြောင့်ဘုန်းကြီးတောင်းဟုံွဲရွာတာအောင်မရုံးကြအောင်မလို့ဘာလို့အောင်မလို့မသိလို့အောင်မလို့ဘာမသိလို့လိန်လာမသိလို့အောင်မလို့ဉာဏ်သာကိုပင်သာဖုံးရဲလို့ပင်သာပင်သာရှင်းမှပင်သာကျမရောလို့ဉာဏ်သာကိုပင်သာဖုံးရဲလို့ပင်သာပင်သာမရှင်းတော့ပင်သာမကျလို့ပင်သာရဲ့အလိန်ခါတဲ့ဒုက္ခရောက်တယ်သောသာသာရအမိရှာမဟောသောပင်သာကမိရှာမသိခံရတယ်လို့ဒုက္ခဒုက္ခကိုသိခံရတယ်လို့အနတ္တအတ္တကိုသိခံရတယ်လို့အတုပါဒုက္ခကိုသိခံရတယ်လို့ပညာရဲ့သိခံရတဲ့ဒုက္ခရောက်တယ်လို့သောသာသာမြင်သာပညာဖုံးတဲ့ပညာပညာရှိပညာသိနေဟောတယ်လို့တတိပ္ပံဒေဝနဲ့ပင်သာရှိပင်သာသိနေဟောလို့တတိပ္ပံဒေဝဆိုတာလို့ပြင်းနေခန္ဓာကိုယ်ရှိတာကခန္ဓာကိုယ်ကြီးကသာရဏုကသမာရှိတော့အတ္တဝိညာဉ်ပေါ်တဲ့ဝိညာဉ်ဥပသမာပြင်းတာကစိတ်ဓာဏုကသမာသို့လို့ဓမ္မဏုကသမာပေါ်တယ်အဲ့တော့တတိပ္ပံဒေဝနဲ့မြေလာပညာဖုံးထားပညာပညာရှိမှပညာရှိတော့ဘောအဲ့ပညာရှိတော့တော့ပင်သာကျင့်သွားတယ်လို့ဘယ်လိုကျင့်လို့အနိစ္စအနိစ္စမှပြည်တယ်ဒုက္ခဒုက္ခမှပြည်တယ်အနတ္တအနတ္တမှပြည်တယ်အတုပအတုမှပြည်တယ်လို့ပြည်တော်ကုန်လို့သာကိုယ်ကအမကိုပါဘူးလို့သမီးကိုယ်ကအမကိုပါဘူးလို့ကိုနဲ့အတူနေတဲ့ဟောခင်မွန်းအမကိုပါဘူးလို့သာကိုယ်ကအမကိုပါပြီလို့တရားအမကိုပါပြီလို့သံဃာအမကိုပါပြီလို့ဆရာအဘိုးကြီးကြောင့်ဆရာအဘိုးကြီးကြောင့်ဘန္နာအဘိုးကြီးကြောင့်လည်းကမူကြီးပွဲပြီးရောရောင်သူမူလည်းပွဲပြီးလို့ပြောင်းရိပ်မူလည်းပွဲပြီးလို့လည်းရိပ်မူလည်းပွဲပြီးလို့ထူတာလည်းပဲငြိမ့်ပြီးလို့ကဲတာမူလည်းငြိမ့်ပြီးလို့တကြီးကမောင်ထူနေသူပွဲမှာကောင်းအောင်သွားဘူးငြိမ့်ပြီးလို့ခုတော့သာမတ်ပေါ်ပြီးတော့ကျော်နေအောင်ကြောက်ထားလို့အဲ့တော့သာလူများလို့သာလူချောင်းလာလိုက်သာလို့အိမ်ကလည်းမိဆောင်ရာမရှိလို့ကြည်ကလည်းမိဆောင်ရာမရှိလို့ကြားကလည်းမိဆောင်ရာမရှိလို့ချမ်းသာပေးတယ်ဆိုသူပိုင်လူလည်းမရှိတာတော့ပိုင်လူဆိုင်လူလည်းမရှိတာတော့မဲ့လူရွယ်လူလည်းမရှိတာတော့ဆောင်းလူမြောင်းလူလည်းမရှိတာတော့အောက်လူဆောင်းလူလည်းမရှိတာတော့သူသူသူလူလည်းမရှိတာတော့ငိုသူရိုးသူလည်းချမ်းသာကုန်ပြီလို့ဒါကလည်းအဲ့ပဲပြီမြပဲပြီချမ်းသာပဲပြီလို့ဒုက္ခခံသိမ့်ရှုပ်ပြင်းနေသိမ့်ပြင်းနေပါနဲ့စိတ်တွေတော့ရေးပေါ်လာလို့လေလို့ဟောရတာဘောသာသနာ